မေးဖြစ်သည့်အစီအစဉ်မှာမေးခွန်းပို့ထားတာကတော့အစ္စလာမ်သာသနာကရုပ်ပွားကိုးကွယ်မှုကိုစန့်ကျင်တယ်ဆိုပြီးတော့ဘာကြောင့်များကာဘာဘက်ကိုဥချနေကြတာလဲဆိုပြီးတော့မေးခွန်းမေးထားပါတယ်ကျေးဇူးပါأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول النبي الكريم إني وجهت وجهي للذي فطر السماوات والأرض حنيفا وما أنا من المشركين ကျွန်တော်နေလေမေးရွေးဖြေသည်အစီအစဉ်မှာကျွန်တော်နေဖြေကြားဖို့အတွက်လှည့်ကြတာတော့လှည့်ကြတဲ့မေးခွန်းကအစ္စလာမ်ကရုပ်ပွားကိုးကွယ်မှုကိုစန့်ကျင်တယ်ဆိုပြီးတော့တဲ့ဘာကြောင့်ကာဘာဘက်ကိုဥချနေကြတာလဲဆိုတဲ့မေးခွန်းကိုကျွန်တော်အနေနဲ့ဖြေကြားမှာဖြစ်တယ်။အဲ့ဒီမေးခွန်းကိုကျွန်တော်အနေနဲ့ဖြေကြားရမယ်ဆိုရင်အစ္စလာမ်လမ်းစဉ်မှာအလားရှင်မြတ်နဲ့ထိုရှင်မြတ်ရဲ့လမ်းညွှန်ချက်ကျမ်းတော်မြတ်ကုရ်အန်နော်ကျမ်းတော်မြတ်ကုရ်အန်ကိုမြည်သည့်တစ်စုံတစ်ဦးမြည်သည့်တစ်စုံတရာနှစ်မှာတွဲဖက်နှိုင်းရှင်ရှင်တွဲကိုးကွယ်ခြင်းကိုခွင့်မပြုထားပါဘူး။ဒါကိုလည်းကျွန်တော်တို့မေးခွန်းမေးတယ်မေးခွန်းရှင်ဟာတိထားပုံရပါတယ်။ဒါပေမဲ့သူမေးနေတာကဘာလဲဆိုတော့ကာဘာကျောင်းတော်ဘက်ကိုဥချနေကြတာကရောတဲ့။ကာဘာကျောင်းတော်ကြီးကိုဥချနေတာရောတဲ့။အဲ့ကာဘာကျောင်းတော်ကြီးကိုအလားရှင်မြတ်နေတွဲဖက်နှိုင်းတွဲဖက်ကိုးကွယ်သလိုမဖြစ်နေဘူးလားတဲ့။ဆိုပြီးတော့မေးထားတယ်လို့ကျွန်တော်အနေနဲ့နားနယ်မိပါတယ်။ဒါကလည်းကျွန်တော်တို့မေးသိတဲ့မေးခွန်းတစ်ခုဖြစ်ပါတယ်။ညောကျွန်တော်တို့ကာဘာကျောင်းတော်ဘက်ကိုကျွန်တော်တို့လှည့်ပြီးတော့နော်ဥချနေတယ်နော်တကဘာလုံးမှာရှိတဲ့မွတ်စလင်တွေမွတ်စလင်တွေကနော်ကာဘာကျောင်းတော်ရှိတဲ့ဘက်ကိုလှည့်ပြီးတော့ဥချနေကြတယ်။ဒါကကာဘာကျောင်းတော်ကြီးကိုဥချနေတာမဟုတ်ဘူးလား။နော်အလရှိမဲနဲ့ရှင်တွဲပြီးတော့နော်ကိုးပွင့်နေတာမဟုတ်ဘူးလားဆိုပြီးတော့မေးထားတဲ့မေးခွန်းဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ကကာဘာကျောင်းတော်ဆိုတာဘာလဲ။ကာဘာကျောင်းတော်ကြီးကဘာလဲဆိုတာကိုကျွန်တော်အရင်ဆုံးသိဖို့လိုအပ်တယ်။ကာဘာကျောင်းတော်ကဘာလဲ။ဘာသာတရားတိုင်းမှာဘ ਹੁ အချက်အချာဌာနဆိုတာနော်ရှိပါ။အဲဒီလိုပဲအစ္စလာမ်ရဲ့ဘ ਹੁ အချက်အချာနော်ဌာနဟာကာဘာကျောင်းတော်ကြီးပဲဖြစ်ပါတယ်။အစ္စလာမ်ရဲ့ဘ ਹੁ အချက်အချာဌာနဟာကာဘာကျောင်းတော်ကြီးဖြစ်တယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မြတ်ကုရ်အန်ဆူရာ3အာယတ်နံပါတ်95မှာဖော်ပြထားတယ်။စူရာ3အာယတ်95မှာဖော်ပြထားတယ်။အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီကျောင်းတော်ကြီးဟာနော်ကျွန်တော်တို့ကမ္ဘာလူသားမျိုးနွယ်အားလုံးနဲ့လည်းသက်ဆိုင်ကမ္ဘာမှာရှိတဲ့လူသားမျိုးနွယ်တွေအားလုံးနဲ့လည်းဒီကျောင်းတော်ကြီးကသက်ဆိုင်။ဒါကြောင့်မလို့ကမ္ဘာလူသားအားလုံးရဲ့ဘ ਹੁ အချက်အချာပန်းနိုင်ဖြစ်တဲ့အလားရှင်မြတ်ကရွေးချယ်သတ်မှတ်ထားခြင်းပဲဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မြတ်ကုရ်အန်စူရာ2အာယတ်နံပါတ်125မှာတွေ့ချိမယ်ဆိုရင်တွေ့ရမှာဖြစ်တယ်အဲ့ဒီပြင်ဒီเจ้าတော်ကြီးอ่ะလူသားအားလုံးရဲ့ငြိမ်းချမ်းရေးစီးပွားရေးကျန်းမာရေးပညာရေးလူမှုရေးစတဲ့လူအခွင့်ရေးစတဲ့လူသားတွေရဲ့အကျိုးအတွက်အရေးကိစ္စအသီးသီးကိုညှိနှိုင်းအပြေရှားဖော်ဆောင်မှုအတွက်စုယုံရာနေရာဌာနလည်းဖြစ်ပါစုယုံရာနေရာဌာနအဖြစ်နဲ့အလရှင်မြတ်ကဖြစ်တည်ထားခြင်းပဲဖြစ်တယ်။ဒါကြောင့်လူသားတိုင်းအထူးသဖြင့်ပြောရမယ်ဆိုရင်မွအမင်မွတ်စလင်တိုင်းကဆလတ်တည်ဆောက်ကြတယ်။ဆလတ်တည်ဆောက်တယ်။ဆလတ်တည်ဆောက်တယ်ဆိုတာဘာလဲ။မိမိတို့ရဲ့ဘဝရေးရာကိစ္စအတိုင်းကိုနော်မိမိတို့ရဲ့အိမ်မိမိတို့ရဲ့ရက်ကွက်မစဂျစ်ပလီပေါ့နော်မစဂျစ်ပလီတွေကနေပြီးတော့စတင်ပြီးတော့တကဘာလုံးကလူသားအားလုံးနော်ညီနောင်လူသားအားလုံး ਨੇ လက်တွဲပြီးတော့တိဆောက်နိုင်ဖို့အတွက်ဟဲ့လို့တိဆောက်တဲ့နေရာမှာလဲကုရ်အန်နီးကြာလေ့ကျင့်ပြိုးထောင်ပေးတဲ့နေရာမှာเนาะလေ့ကျင့်ပြိုးထောင်တိဆောက်နိုင်ဖို့အတွက်ဘ ਹੁ ဌာနအဖြစ်နဲ့เนาะအပြန်အလှန်ညှိနှိုင်းတဲ့နေရာအဖြစ်နဲ့ရည်ရွယ်ပြီးတော့เนาะတတ်မှတ်ထားခြင်းပဲဖြစ်ပါဒီเจ้าတော်ယူအဲ့လိုတတ်မှတ်ပေးထားတာကိုအနှစ်သာရရှိရှိလောက်ကင်ဆောင်ရွက်မဲ့ဆောင်ရွက်ရမဲ့အစားစယုတ်ဆန်ဆန်ပေါ့ထိုင်ထဥချလိုက်ယုံနဲ့တာဝင်ချေပြီးတော့ကုသိုလ်အကျိုးဆွတ်တွေအများကြီးရမယ်เนาะတော့ကျွန်တော်ရေးလိုက်ငားလိုက်
အစင်လာဒလိထုံးစံတွေကိုလုံနေကြတော့ဒီကာဘာကျောင်းတော်ကြီးဟာဘဟုချက်မှအဓိကပန်းတိုင်းကိုကုရ်အန်နီးကြအနစ်တာရရှိရှိတတ်ဝင်လှုပ်ရှားနော်တတ်ဝင်လှုပ်ရှားယက်တည်နိုင်ခြင်းမရှိတော့အစ္စလာမ်ရဲ့အမှတ်သားတမိုင်းဝင်နေရမော်ကုန်းဝင်အဆောက်အုံအဖြစ်နဲ့သာကျွန်တော်တို့ရှိနေတာပဲဖြစ်ပါတယ်ဒါကြောင့်မွတ်မင်မွတ်စလင်တွေကိုအလရှိမြတ်ကနေပြီးတော့ကျမ်းတော်မြတ်ကုရ်အန်မှာနော်လူသားအားလုံးအတွက်တရားမျှတရေးတွေတမာတမတ်ကြကြနဲ့နော်ယက်တည်ပေးဖို့နော်ဖြောင်းဖြောင်းဖြောင်းမှန်မှန်ကန်စွာနဲ့နော်ချစ်ရှုစောင့်ရှောက်ကာကွယ်ပြုစုပြောထောင်ပေးဖို့စိတ်သက်စိတ်တွေကိုကျွန်တော်တို့ကိုနော်လမ်းညွန်အလရှိမြတ်ရဲ့လမ်းညွန်ချက်တွေနဲ့ပြုပြင်ပြီးတော့လင့်ချင်ပြောထောင်ပေးတယ်အလရှိမြတ်ကဒါကြောင့်မွတ်စလင်တိုင်းမွတ်စလင်တိုင်းဟာလူသားအားလုံးရဲ့ကောင်းကျိုးအတွက်နော်တဲဘိုးဆောင်ရွက်ဖို့အတွက်ဖရတ်စတာဝင်ပဲဒါကြောင့်အလရှိမြတ်ကကျမ်းတော်မြတ်ကုရ်အန်စူရာ2အာယတ်နံပါတ်189မှာဘယ်လိုဖော်ပြထားသလဲဆိုတော့လိုင်ဆလ်ဘီရာအန်တဝလူဝူဂျူဟကွမ်ကိဘလလ်ဝလ်မရှရစ်ဝလ်မဂရစ်ဘာပြောတာလဲဆိုလိုရင်းအဓိပ္ပာယ်ကဘာလဲဆိုတော့လူသားတွေရဲ့အချိုးအတွက်ဆိုရင်တော့တဲ့နော်လူသားတွေရဲ့အချိုးအတွက်ဆိုရင်တဲ့အသင်တို့ရဲ့မျက်နှာတွေကိုအရှိရက်တို့၎င်းအနောက်ရက်တို့၎င်းမျက်နာမူပြီးတော့เนาะလှုပ်တဲ့လှုပ်ရက်တွေပေါ့ဘယ်လှုပ်ရက်ကိုပဲဖြစ်ဖြစ်လှုပ်မယ်ဆိုရင်အဲ့မှာခေါင်းဝင်ကိုယ်ဝင်ဥချယုံနေလေเนาะကောင်းမြတ်တဲ့အချင်းသီလားမဟုတ်သေးဘူးဆိုပြီးတော့ဖော်ပြထားတယ်ဒါကြောင့်ကျွန်တော်အနေနဲ့အချုပ်ကျွန်တော်တင်ပြရမယ်ဆိုရင်ဒီမိကုံဖြစ်ဆိုရမယ်ဆိုရင်ကာဘာကျွန်တော်တို့ဒီကာဘာကျောင်းတော်ကြီးဘက်ကိုလှည့်ပြီးတော့ဥချနေခြင်းဟာအစ္စလာမ်ဟာတသွေးတသံတမိတ်ဥတီချက်တစ်ခုတည်းပေါ်မှာရက်တည်နေတယ်ဆိုတော့ပြရုပ်တစ်ခုသာလင်ဖြစ်ပါတယ်ကာဘာကျောင်းတော်ကြီးနဲ့အဲကာဘာကျောင်းတော်ကြီးအတွင်းမှာရှိနေတဲ့မြင်သည့်အရာကိုမှဥချနေခြင်းမဟုတ်ဘူးဆိုတာကိုကျွန်တော်အနေနဲ့ဖြေကြားရင်းနဲ့ကျွန်တော်ရဲ့ဖြေကြားမှုဒီမှာပဲရန်နာပါတယ်ကျေးဇူးတင်ပါတယ်